奥涅路。ကျမ်းမရင်ချင်းမှုဌာနနဲ့လူငယ်ပေါင်းကူးအဖွဲ့အစည်းတို့ပူးပေါင်းဆီစဉ်တဲ့နိုင်ငံတကာလူငယ်များနှင့်အခမ်းအနားကိုဩဂတ်စ်လ12ရက်နေ့က Golden Institute မှာပြုလုပ်ခဲ့ပါတယ်ဒီခဏမှာတော့လူငယ်မျိုးသမီးတွေကိုအဓိကထားပြီးဖြောပြပွဲပြုလုပ်ခဲ့တာလည်းဖြစ်ပါတယ်ကျွန်တော်ကတော့နော်ဒါကလူငယ်တွေရဲ့လွတ်လပ်စွာဖော်ထုတ်ခွင့်ပေါ့ဖော်ထုတ်ပြောဆိုခွင့်ပေါ့လူပြန်သမားတွေဂီတသမားတွေဆိုတာတခါတည်းလို့ရှိရင် metaphor တွေတုံးတယ်ပေါ့နော်ဒါကျွန်တော်တို့ယူပကလင်္ကာတွေတုံးတယ်ဥပမာတွေတုံးတယ်ပေါ့တခါတည်းလုံးလုံးကျွတ်ကျွခံစားမှုပေါ်ပြတာလည်းရှိတယ်ကိုမကျင့်တတ်ဘူးဆိုတဲ့အကြောင်းအရာတခုရှိတာလို့ရှိရင်ဥပမာထားပါခုနောက်ပိုင်းလူငယ်တွေဂီတတွေမတွေ့ရဆဲတာတွေဆွတ်တာဒါပေမဲ့ဒီလူငယ်တွေဆဲနေပြီသူဘာလို့ဆဲတာလဲအဲ့နောက်ဆက်ထောင်ကြည့် तू อ่ะเซฟบีဆိုကြတယ်ว่า attention တခုကို तू ပြောနေတာ तू तू ပြောနေတဲ့စကားကိုနားမထောင်လို့ तू စိတ်ဆိုးတာစိတ်ဆိုးပြီးနေဆဲနေဆဲဒါပေမဲ့အဲ့ချိန်မှာကိုရဲအဲ့တော့မှအာစသတိထားမိပဲပေါ့အဲ့တော့တို့ရဲ့တကယ်ရင်ထဲမှာခံစားချက်ကိုတို့ရိုးရိုးသားသားနဲ့ပုံမှန်လေးကိုယ်တိုင်ရေးထားတဲ့ချင်းတွေပေါ့နော်တို့ကစိုးကြမှာနိုင်ငံတကာလူငယ်များနေ့အတွက်ရည်ရွယ်ကျင်းပတဲ့လူငယ်ဂီတပွဲတော်မှာဒဇင် Mix of Maraban Richard မြတ်ပြစာနဲ့နွေနွေတို့ပါဝင်ဖျော်ဖြေခဲ့ကြပါတယ်ဒီခဏဟာလူငယ်တွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတွေလုံခြုံတိုးတက်စေဖို့အတွက်ရည်ရွယ်ကျင်းပတာလည်းဖြစ်ပါတယ်။ဒီမှာငယ်ပေါ့နော်။အဲ့လိုနောက်လာမဲ့နာကက်လို့ပေါ့။အဓိကတို့ကပုံပေါ်ပါမလို့။တို့ကထန်ပြီးတို့လက်တင်နဲ့သူ့စစ်ပါဆိုလောလောဆယ်တို့ကောင်းနေမှာပြီးပါလေရှိနေတယ်။တို့စိုးရင်နေရလား။တို့ရဲ့ future ကိုစိုးရင်နေရရှိတယ်။ငါတို့ရဲ့တချင်းတွေမှာတို့စိတ်ခံစားမှုနဲ့ပြန်ပြီးတော့ပေါ်ပြရမယ်။ဒါမှမဟုတ်တို့ကပြောလင့်ထားတာမျိုးရှိတာ။သူတို့ဒီနိုင်ငံပေါ်မှာဘလို့မြင်နေပြီလဲပေါ့။ဒါမှမဟုတ်လေနိုင်ငံမဟုတ်ရင်တော့သူ့ရဲ့အတိုင်းကသူတို့ရဲ့လူတို့ပေါ့နော်။သူ့ဘက်ဝင်ချင်းသူ့ရဲ့ဟိုလူမျိုးလူတို့အနေနဲ့ဒီလူတိုင်းဝိုင်းတစ်ခုအနေနဲ့ဘာတွေဖြစ်နေပြီလို့မြင်နေကြလဲပေါ့နော်။အဲ့သူတို့ရှိတဲ့အတန်တွေကိုသူတို့ကဂီတသမားဆိုတော့ဂီတနဲ့ပြောမယ်။သူရှင်သမားဆိုရင်သူရှင်နဲ့ပေါ့နော်။ပြအဲ့တော့လူပညာသမားတွေကအဲ့လိုဟာမျိုးပြောလို့ရဖို့ဆိုတာဒါစိတ်ထဲမှာတော်တော်လေးကိုခံစားမှပြောကြတာပေါ့များသောအားဖြင့်။ဒါနော်အဲ့တော့အရင်တော့အခက်ဆိုရှိကြတယ်ဂီတသမားတွေအဲ့လိုနိုင်ငံရေးတွေပြောတယ်ခုနက sensitive ဖြစ်တဲ့အယူတွေထိခိုက်ပြီဆိုရင်ထောင်းချကြတယ်ဖမ်းဆီးကြတယ်ပေါ့ဒါပေမဲ့ကျွန်တော်ကအဲ့အမျိုးကိုဒီဘက်ဖြစ်မှလည်းနည်းနည်းဟိုတက်နေတဲ့ရရှိတယ်ပေါ့နော်တိတ်ပြီးလုံခြုံတဲ့အပိုင်းတော့မဟုတ်ဘူးပေါ့နော်ဟိုဖမ်းကြည့်ဖမ်းလိုက်လို့ရနေတာရှိနေတယ်ပေါ့ဒါပေမဲ့အဲ့အမျိုးကိုနောက်ပေါ့မရှိတော့ဘူးညှော်လင့်တယ်ပေါ့Watch it, watch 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 it, wat